ဆိုင်တဲ့ပိုင်ဆိုင်ရာဘယ်လိုပြင်ဆင်လဲဆိုတော့ချက်ထက်နေနဲ့ကြတော့ဗောနော်ကိုကိုကိုပဲအကောင်းဆုံးတိဆောက်ဖို့ကိုကိုကိုပဲအကောင်းဆုံးစူးစမ်းဖို့ကြားလာတဲ့ဟာပေါ်မှာတခြင်းဘယ်လိုပဲဘာတခြင်းမဲ့ကြားလာခဲ့ကြားလာခဲ့ဘယ်လိုပုံစံမဲ့ဖြစ်လာခဲ့ဖြစ်လာခဲ့ဘယ်လိုအကောင်းဆုံးလုပ်မလဲဆိုတာကိုပဲစူးစမ်းရဲပြီးတော့ဘယ်သူမှတိုက်ခိုက်ဖို့လဲမရှိဘူးဘာက
ပါအဲ့ဘက်မှာအရန်ပေါ့နော်ကြော်ရတယ်ကြောင်းနဲ့တောက် sharing လုပ်တယ်အဓိကဒီကိုကိုတိုင်းတယောက်နဲ့တယောက်ပေါ့နော်ကိုကိုတိုင်းဘလောက်လုံနိုင်မလဲဘလောက်စူးစမ်းပေးနိုင်မလဲနာမည်ကြီးဖြစ်နေတဲ့တချင်းတွေပေါ်မှာမပြတ်စည်းသွားအောင်ဘလောက်စူးစမ်းလဲဆိုတာကိုပဲအဓိကထားတယ်ကိုကိုကိုစိတ်ဓာတ်ကိုအကောင်းဆုံးပြင်ဆင်ထားပါတယ်ဟုတ်အာစိတ်ကိုတော့အများကြီးပြင်ဆင်ထားပါတယ်အာဒီတငယ်ချင်းတွေကိုလည်းဒီ7ယောက်လုံးကိုလည်းအကုန်လုံးခင်နေပေါ့နော်အကုန်လုံးကလည်းခင်မကောင်းတယ်အကုန်လုံးကလည်းခင်မကောင်းတယ်အာညီမစိတ်ဓာတ်ကိုအများကြီးပြင်ဆင်ထားပါတယ်ဘလို့ပုံစံမျိုးတွေပဲဖြစ်ဖြစ်အာဘလို့ရလာပဲရလာရလာဟုတ်ကဲ့စိတ်ကိုအများကြီးကြိုးစင်ပြင်ဆင်ထားပါတယ်ရှင်ဟုတ်အာဟုတ်အာအားသာရာတော့အဓိက major က rock ပေါ့နော်ဒါပေမဲ့ညီမအာက rock လည်းကြိုက်တယ်ပြီးတော့ pop လည်းကြိုက်တယ် R&B အကုန်လုံးကြိုက်တယ်ပေါ့နော်ဟုတ်အဲ့ဒီအတွက်ဟုတ်အာအဆင်ပြေမယ်လို့ထင်ပါတယ်ဟုတ်အာဂီတာကအာလူသားအလုံးရဲ့ဘောကမှာတတော်တနေရနေပြီးတော့မပါမဖြစ်ပါကြတယ်ပေါ့နော်အာစိတ်ညစ်လို့ဖြစ်စေပျော်လို့ဖြစ်စေဂီတာမရှိလို့ရှိရင်အာလူဆိုရာအောင်ဖြစ်လာမယ်လို့တော့မထင်ပါဘူးပေါ့နော်အာအဲ့တော့ကျွန်တော်ကဂီတာကျွန်တော်ရဲ့ဘဝကဂီတာပါအာငယ်လေးတွေက12နှစ်သမီးတွေကဂီတာကိုအာဒီဂီတာလမ်းကြောင်းပေါ်ကိုရောက်လာတာဆိုတော့အာတချင်းနေပဲတချင်းနေနဲ့ပဲအသက်ရှင်နေတချင်းနေနဲ့ပဲအာအလုံးကိုအာဟုတ်အာဘယ်လိုခေါ်မလဲအဲတချင်းနေနဲ့ပဲအသက်ရှင်ရဟုတ်ဒူးသလာခဲ့တာပေါ့နော်အဲ့လိုပြောရမယ်ဟုတ်ငယ်လေးတွေကပေါ့အော်ဆိုလာခဲ့တာတချင်းနေကဟုတ်ဟုတ်တချင်းနေကအာကျွန်တော်ရဲ့ဘဝလို့ပြောလို့ရပါတယ်ဟုတ်အာဒီကနေပြီးတော့ကျွန်တော်ဆက်ကြတယ်ပြိတ္တတွေအလုံးကိုအာအနေနဲ့ရက်ကနေအားပေးကြတယ်ပြိတ္တတွေအလုံးကိုရောအာအလုံးကိုချစ်ပေးကြပါကျွန်တော်တယောက်တည်းမှမဟုတ်ပါဘူးကျွန်တော်တို့7ယောက်လုံးအလုံးအများကြီးပေါ့နော်အကောင်းဆုံးစူးစမ်းနေပါတယ်အဲ့ဒီအတွက်7ယောက်လုံးချစ်ပေးကြပါဟုတ်ကျွန်တော်တို့အလုံးစူးစမ်းနေပါတယ်လို့ဟုတ်ကဲ့ပထမအဦးဆုံးပြောချင်တာကတော့အထက်ကိုချစ်ပေးကြတဲ့ we love funny အားလုံးကျေးဇူးအများကြီးတင်ပါတယ်အထက်လည်းအများကြီးကြိုးစားတော့ပါမယ်နောက်ပြီးတော့အထက်ကိုအားမပေးရလူရောအားပေးရလူရောချစ်ခင်တဲ့လူရောမချစ်ခင်တဲ့လူတွေရောအားလုံးပေါ်မှာအထက်အကောင်းဆုံးကြိုးစားတော့ပါမယ်အဲ့ဒီပေါ်မှာအထက်ကိုလက်ခံပေးပါအားပေးပေးပါဝေဖန်ပေးပါအကောင်းဆုံးကြိုးစားတော့ပါမယ်လို့ပြောချင်ပါတယ်အားပေးနေတဲ့လူတယောက်တယောက်စီတိုင်းအားလုံးကျေးဇူးတင်ပါတယ်ထက်တင်မကောက်17ယောက်လုံးအားလုံးကြိုးစားနေပါတယ်လို့ဟုတ်ကဲ့